ငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animas Anime ကနေတင်ပြဆိုလိုက်ပါရယ်ဆိုရင်းနဲ့ဆက်ပြီးမဲ့ Anime ကတော့ Basilisk Season 2ရဲ့ Episode 2ပဲဖြစ်ပါရယ် Wallbat ကျွန်တော်တို့ကိုဘာလို့ဆင့်ခေါ်ရတာလဲလက်ချက်မရှိတဲ့သူကအစံကြောင်းတော်မှာတက်နေတာကိုဖုံးကွယ်ပေးနေတာတော့နားမလည်ပေးနိုင်ဘူးစင်မြင့်နေတဲ့အတိုင်းအဖြစ်ပေးရုံပဲကို Divine Missionary တွေသူ့ကိုစစ်မင်းနေတာချွေဆိုင်ပေးနိုင်မလား Innocent Zero ကတော့ပထမဆုံးအချိန်တတိပေးနေပြီ Match ရှိနေတာကသူတို့ထက်ခွင့်ရေးပိုများနိုင်တယ်လက်ရှိအခြေအနေနဲ့ကသူ့ကိုအဆုံးရှုံးခံလို့မဖြစ်ဘူးကျောင်းဦးကြီးက boss တင်တယ် Wallback က Divine Visionary အဟောင်းမဲ့လေသူခြေထိတ်တော့ကဆိုရင် Innocent Zero ကိုရှယ်တီးခဲ့တဲ့တူးသီးတော်သူပေါ့ Divine Visionary ရဲ့ခံကြုတ်ဖြစ်လာမယ့်ငါတောင်းလေးစားရတဲ့သူပဲသူပြောတာကိုသိချနာထောင်ဟုတ်လက်မခံနိုင်ပါဘူးစင်းမြင့်ကြောင့်တိုင်းပြည်ကတီတက်နေတာမချစ်မရှိတဲ့သူတွေကိုမျိုးဖြုတ်ရမယ် Wallback လည်းသူ့မှာမချစ်မရှိတာကအမှန်ပဲသူကညံမကောင်းဘူးဆိုပေမဲ့လူတွေရဲ့နှလုံးသားကိုပြောင်းလဲပေးနိုင်တဲ့ပါရမီကိုလက်ဆောင်ရထားတဲ့သူပါလူတွေရဲ့အမြင်မှားတွေကိုသူပြောင်းလဲပေးနိုင်မယ်လို့ငါယုံကြည်တယ်အခုထိမချစ်မရှိတဲ့သူတွေကိုသစိမ့်တွေလိုဆက်ဆံလာခဲ့တာပဲလေအတကူမတရားဆက်ဆံတာလို့ငါတို့ခန့်စားမိတယ်ငါတို့ရဲ့တံပိုးတွေကငါတို့ရှိတဲ့တမိုင်းပေါ်မှာမူတည်တယ်ငါတို့တံပိုးကိုပြန်လည်တတ်မှတ်ဖို့လုပ်တိုင်းငါတို့လုံးမတရားတာတွေကိုဝန်ခံဖို့တခွန်အားမရှိခဲ့ဘူးအမားတွေကအခုထိမှားနေတော့ပဲဝေါ်လ်ဘတ်ကိုလေးစားပေးမယ်စီမင်းကိုချိုးဖောက်ပြီးဆန်တာတိုင်းလုပ်တာကပြောနေတော့ Rames ကငါလည်းတောင်းဆိုပါတယ်ငါကြောင်းဦးကြီးကိုထောက်ခံတယ် Match ကငါတို့ရဲ့ယုံကြည်မှုနဲ့ထိုက်တန်တယ်လို့တသက်ပြပြပြီးလေ Rames မင်းရဲ့ဆန်တာကိုနားလည်တယ်စိတ်ခံစားမှုကြောင့်စီမင်းနေကိုပြောင်းမမရတာဝေါ်လ်ဘတ်ပြောတာမှားပေမဲ့ဒီလိုလုပ်တာကိုပြည်သူတွေကလက်ခံမှာမဟုတ်ဘူးပြောနေစရာကိုမလိုဘူးရှင်းပြရမယ် plus လဲငါတို့ရဲ့မချစ်တွေကနှစ်ဖြက်စီကနေကောင်းချီးရထားတာမချစ်မရှိတဲ့သူတွေကအပယ်ခံပဲပေါ့ဘာလို့ဆိုရင်ငါတို့ကမတူဘူးလေဒါပေမဲ့မချစ်မရှိတဲ့ match ကငါ့ကိုကယ်တင်ခဲ့တယ်လေအဲ့တော့စီမင်းနဲ့ချုပ်ဖောက်ရမယ်ဆိုရင်တော့မှငါဝင်ပါမယ် match ကိုစစ်မေးဖို့ကိုရှေ့ဆိုင်ထားပေးစေချင်ပါတယ်ငါရဲ့ဆုံးဖြတ်ချက်ကိုလည်းပြောင်းမှာမဟုတ်ဘူးကောင်းပြီလေ match ကကျွန်တော်ရဲ့သားပေါက်ပဲဖြစ်ရမယ် innocent zero နဲ့တိုက်ခိုက်နိုင်ကြောင်းကိုပြသပေးရမယ်နောက်ပြီးဒီနေ့ရဲ့ divine missionary ဖြစ်လာရမယ်မလုံးနိုင်ရင် shot မယ်လက်ခံရင်တော့စစ်ဆေးတာကိုရှေ့ဆိုင်ပေးမယ်ဟုတ်ကဲ့ပါကျွန်တော်ကကျောင်းဦးကြီးရဲ့ဆန္ဒရဲ့လူတိုင်းနဲ့ငင်းချမ်းစွာနေချင်တဲ့ဆန္ဒတွေကိုဖြစ်စည်းဖို့နေမရတော့ဘူး Innocent Zero အဖွဲ့ကိုပါအနိုင်ယူပြစ်မယ်သူစောင့်ထိုးလိုက်တာ Innocent Zero ပါတုံသွားတယ်အဲ့ဒါအကုန်ပဲကွာစောက်ကျန်းကြီးအဖွဲ့နဲ့ကြုံရတော့မှာပေါ့မင်းကမချစ်မတုံးနိုင်ဘူးမလား No ပါအဲ့ဒါဆိုရင်လည်းအပြင်ကို rolling ရအောင်အပြင်ရောက်တော့စစ်စင်းနောက်ကိုရွှေ့လိုက်လို့တော်သေးတယ်ဘလို့ fashion တွေကျွေးလာကြမလဲမသိဘူးတော့ရောက်လာပြီအပန်းဖိတယ်ဆိုတာကတိုက်ပွဲပဲmatch ရောက်လာတော့အရင်ကတငယ်ချင်းတွေနဲ့အပြင်မသွားဘူးတော့ဘယ် outfit ဝတ်ရမလဲဆိုတာကိုမသိဘူးပူဆိုးနေပြီအဲ့ခောက်သီးတွေနဲ့အထူးထူးမသွားချင်ဘူး lens bar ရောက်လာပြီတော်သေးတာပေါ့ရုပ်ပေါက်လိုက်တာကွာ၃ယောက်ပေါင်းပြီးစောက်ယူထနေကြလို့ fin လဲစိတ်လိသွားခဲ့တယ်အဲ့နောက်မှာတော့မြို့ထဲမှာရှောက်ပတ်နေကြကကစားပွဲတစ်ခုမှဝင်ကစားကြတယ်အဲ့ကိုလာကောင်ရဲ့နှာရည်ကမှာတော့ဂလီထိုးပြီးမြတ်ပြစ်လို့ရတယ်မိုက်တာပေါ့ငါစမ်းကြည့်အောင်မယ် match ဂလီထိုးလိုက်တာတော့ရဲ့နှစ်ဖူးကိုမှန်သွားခဲ့တယ်ကြားပါတယ်မင်းကအခုမှစော့ဆော့တာဆိုတော့သူလှုပ်လိုက်တော့ match ကိုထိသွားပြီမက်လေလက်ကိုပြန်ချုပ်လိုက်ကထပ်တက်ကြတယ်အဲနောက်မှာတော့ Divine Missionary ရွေးချယ်ပွဲကနီးလာပြီဆိုတော့မချစ်တော့ကိုဝယ်ရမယ် Innocent Zero ကြောင့်ဒီနေ့ဆံမေးပွဲကပူစောလိမ့်မယ်ဒင်ကားပြားတွေကငါတို့စီမှာရှိတော့ဝင်ဖြေလို့ရတယ်အဲ့ဒါကိုအောင်ရင်တစ်ခုပဲကြံတော့မယ်ငါကတော့မင်းကိုရှော့ပေးမှာမဟုတ်ဘူးနော် Match ကဲဆိုင်ကိုရောက်ပြီအထဲမှာတော့မချစ်ထုတ်တိအများကြီးရှိနေပြီဆိုင်မရှင်ကလာကြိုတယ်ဒီဆိုင်ကရှယ်ပဲကွာ Finn လည်းမော်ဆာဝိုင်းထဲကိုဝင်လိုက်ပြီးမချစ်ကိုတုံးလိုက်တော့ဒုက္ခသူစီကိုရောက်လာခဲ့တယ်ဒုတ်တန်ကမချစ်ကိုထုတ်ပေးတဲ့ပစ္စည်းပဲပြောရရင်မော်ဆရာရဲ့မချစ်ကိုတိုးချဲ့ပေးတဲ့ပစ္စည်းပေါ့ကိုနဲ့ကိုက်ညီတဲ့ဒုတ်ကမချစ်ဆွမ်းကိုတိုးမြင့်ပေးတယ်လန့်စ်လည်းမချစ်တက်ကိုထုတ်လိုက်တော့ဒုတ်ရောက်လာပြီမြင်းနှောင်ရှိတဲ့သူတွေအတွက်အဲ့ဒုတ်ကအကောင်းဆုံးထဲမှာပါတယ်မိုက်တယ်ကွာမင်းရောမရှိတော့ဘူးလားကြည့်ရတာပေါ့မက်ရှ်လည်းရက်နေတော့ဟိုကဒုတ်ရောအဲ့ဒုတ်ကဆိုင်မှာရှိနေတာနှစ်ချုံနေပြီလေးလို့ဘယ်သူမှမနိုင်ဘူးလေအဲ့ဒုတ်အောက်ကနေနေရည်စင်နေပန်းထွက်တယ်တဲ့အဲ့ရှင်နဲ့ဆိုရင်ရှယ်မိုက်တဲ့ဒုတ်တွေကိုလုတ်လို့ရတယ်အဲ့ဒါကပုံမြင်လေးပေါ့ကွယ်အဲ့တကူဘဲခွန်အားနဲ့ဘယ်မက်ချ်မျိုးကမှကြွအောင်မမနိုင်ကြဘူးလေဘိုးတော်ကြီးအလုံးပြောနေလေဟမ်ဘာလားဟာမက်ချ်မလိုက်တာနေရင်စင်နေမှာပန်းထွက်လာပြီးကားယူလိုက်ပြီနော်ဦးမိုင်ဗုဒ္ဓကျေးဇူးပါကွာသူ့ပေါ်တာတွေလည်းတောင်းချိနေကြတယ်အဲ့နောက်မှတော့လင်မွန်တို့ရောက်လာပြီးဟုတ်ပြီပျော်ကြရအောင်တစ်ဖွဲ့လုံးပျော်ရွှင်နေခဲ့ကြတယ်ညနေရောက်တော့မောနေကြကကျောင်းသားဖွားကပျော်စရာကြီးပဲပျော်စရာကြီးအရင်ကတငယ်ချင်းတွေနဲ့ရှောက်မလဲဘူးဘူးနောက်လဲထက်လဲရအောင်ဒါဘောကွာနောက်တစ်ခါကြာရင်ငါညီမလေးနဲ့လဲကြမယ်။နောက်နေ့မှာတော့ခဏခုပဲ match လဲမင်းညကအင်ပြန်ချင်တဲ့အကြောင်းကိုပြောတော့ Rains ကတုတ်လွတ်လိုက်လို့မသွားတော့ဘူးလို့ပြောလိုက်ရပြီမဲ့ Landstone ကိုတော့အင်ပြန်မယ်လို့ပြောလိုက်တယ်။ match လဲအင်ပြန်ရောက်တော့ Recro ကလွမ်းတဲ့နေပြီ။ Isabella ဟုတ်အဲ့မှာသူတငယ်ချင်းတွေရောက်လာတော့ Recro လဲပျော်နေကအဘက match ကိုလူလောကနဲ့မထိတွေ့ခိုင်းခဲ့ဘူးလေ။ကျွန်တော်တို့ကတငယ်ချင်းတွေမကတော့ဘူး။ဗိမ်ဘက်ပါဖြစ်နေလို့တာကြည့်လို့ပဲခေါ်တယ်။သူ့မှာဗိမ်ဘက်တောင်ရှိနေပြီပဲ။သမီးက match ရဲ့အနာကဇနီးလောင်းလေးပါ။စော်ပါရနေပြီလားဟ။လက်တော့မထိရသေးပါဘူး။ဒီဝကီလေးကိုလက်ခံပေးပါလန့်စ်လည်းလက်ဆောင်ပေးလိုက်တော့ဘသူကြီးလဲကျွန်တော်ရဲ့ညီမလေးပါအိမ်မှာတောင်းကျမ်းနေကြကတကယ်မြောက်လွဲကြော်တွေပဲမင်းလဲပင်မန်းနေရောပေါ့ဟုတ်ငါ
ငါကမက်ကော့အပြစ်မလွတ်ဘူးသေးဘူးလေဒီလိုတငယ်ချင်းနဲ့ရလာလိမ့်မယ်လို့လည်းမထင်ခဲ့ဘူးဒီလိုမျိုးအမြဲတမ်းဖြစ်နေစေချင်တယ်ဖြစ်မှာပါတစ်ဖက်မှာတော့အော်တာမက်လေကျောင်းဦးကြီးကအသက်ကြီးပြီဆိုတော့ခေါင်းသိပ်မသုံးနိုင်တော့ဘူးလေငါတို့ဒီပြဿနာကိုမကြည့်အောင်တားရမယ်ဒီဗိုင်းဗရှင်းနဲ့ရီစာမီပွဲမှာသူမပါတော့ဘူးဆိုရင်ရောအော်ကာအဆောင်ရွက်ဆရာကြီးမာဂရက်တိုမက်ခရွန်ဒီဗိုင်းဗရှင်းနဲ့ရီကဒုက္ခကိုအကူအညီလာတောင်းနေပါလားဒါပေမဲ့ငါကသူများခိုင်းတာကိုမလုပ်ဘူးလေငါဂယူဆိုင်တာဆိုလို့စစ်လို့ရှားစရာပဲရှိတယ်မက်ရှ်ကလန်ဆောင်ရွက်ဆရာကြီးဖြစ်တဲ့အဘဲကိုတောင်းအနိုင်ယူခဲ့တာဘယ်ဆိုးလို့လဲအဲ့ဒါတော့မချစ်မပါပဲလုပ်ခဲ့တာနော်မူကောင်းကိုရှက်ကြုံနိုင်စမ်းပါမာဂရက်တိုလည်းပီယန်နိုကိုတီးတော့တယ်ရီဦးကိုရောက်လာပြီပဲအဲ့နောက်မှာတော့သူတို့လည်းမက်ရှ်ကိုတီးပို့သွားနေကအဘဲကိုမချစ်မပါပဲနိုင်တာနဲ့ငါကလွတ်ထားမယ်လို့ထင်နေတာလားသူ့နာမည်ကဘာလဲမက်ရှ်ပါဟုတ်တယ်မက်ရှ်ပဲအဲ့မှာဓာမိုးရွာလာလို့ရှောင်နေရကအခုတော့တတ်တော်ဆောင်မှာဖြစ်နေပြီလားလမ်းကြောင့်ဝင်လာတာလေခွေးဥတန်တွေကြားလိုက်ရလို့အမလီစော်ကိန်းဖြစ်တဲ့ Divine Visionary Rams Aims ပါလားအော်တာရဲ့မိန်းကြောင့်မာဂရက်တူကမက်ရှ်ကိုအလင်းဝင်တိုက်ပွဲလုပ်နေပြီမဲ့အဲ့နောက်ကိုမက်ရှ်ကတီးသွားမလားဆိုတာကိုတော့နောက်ပတ်ကျရင်စောင့်ကြည့်ရမှာပဲဖြစ်ပါတယ်အဆုံးတိကျရှုပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုထူပဲချစ်လို့တင်ရှိပါတယ်